Ok. Chỉ giúp mấy uống thuốc này vậy. Đi lâu xong chúng nó cho lui vào vậy. Có này bia. Ori suy bia đi u chi mẹ. Đi suy bia đi u tí chỉ ya chi. Mình đâu mà khăn nè. Mình lâu ngô mà lâu nè. Tí chỉ ya chi ai mà bia nè. Obi. Mẹ con này lấy la bi. Mẹ con này lấy la bi. Mẹ con. Mau na. Mẹ con này lấy la bi. Mẹ con này lấy la bi. Lấy la bi. Mau na. Mình làm xong cái chuyện của biểnရောက်သွားပြီmình làm xong cái chuyện của mình biểnရောက်သွားပြီအဲ့ဒီmình làm xong cái chuyện của mìnhပြန်စဉ်းစားစမ်းဟုတ်ပြီမင်းနဲ့မျက်မျိုးတွေမင်္ဂလာမဆောင်ခြင်းအချိန်ကိုပြန်ရောက်သွားပြီမင်္ဂလာမဆောင်ခင်အချိန်ကိုမင်းပြန်စဉ်းစားစမ်းပြီးအဲ့ဒီအချိန်မှာထူးခြားတဲ့ဖြစ်ဖြစ်မင်းပါကြုံတွေ့ခဲ့ရတယ်ဆရာတို့ပြစမ်းဆရာကိုပြန်ပြောပြစမ်းဟုတ်ကဲ့ကျွန်တော်ပြောပါမယ်အဲ့ဒီအချိန်လုံးကအဲ့ဒီအချိန်ဆိုတာပဲအချိန်ပဲကျွန်တော်လက်မထက်မီအချိန်လုံးကမင်းဟိုကျွန်တော်ညနေရရင်နှွေးဘူးလောင်သွားလို့ပါကိုလေးဟိုဒါပေမဲ့ကျွန်တော်တာဝန်ကျေပါတယ်ဟိုကျွန်တော်မင်္ဂလာကောင်ဖိတ်စာတွေဝေပြီးပါပြီများရတာကွာမင်းရလေစီးတိချာကိုအေးကိုလေးမင်္ဂလာဆောင်မှာကျွန်တော်နေခြင်းပေမဲ့ကျွန်တော်လက်ကရင်နှွေးဘူးလောင်တာရယ်ဟိုရွာမှာအမေနေမကောင်းတာရယ်ကြောင့်ဟိုကျွန်တော်ရမဲသေးကိုခဏပြန်ကျင်လို့ပါကိုလေးဟဲ့လေဖက်တက်နိုင်မလဲအမေနေမကောင်းဆိုလည်းပြန်ပါမင်းအနောက်လည်းစီးတိချာကိုတော့ငါမျိုးစစ်တိုက်ခါသွားမလို့မင်းလာခေါ်တာငါဒီအရေးတော့ပယ်လို့ကြည်နေတာဒီတစ်ခါတော့ခွင့်လို့ပါကိုလေးဟာအေးပါကွာအေးပါဒါဆိုလည်းသွားလေဟုတ်နော်စီးတိချာကိုဟုတ်လားကျွန်တော်တောင်းခွင့်ပြုတ်နော်အေးတိတ်တော့မကြားနဲ့နော်ဟုတ်ကဲ့
cô là hả? Cô là không phải cô tàn à? Phong má này kìa, thế nào được đấy? Phong má này đi. Má bảo cô ye, bị tụi cả engineer cô này à ta, má mi sẽ mới bảo bu. Không phải, chú nó quan nào à? Em mà thế nào được đấy? Cô lên đi khét trò ra bà về, cô mấy má tàn nào cô má mi rồi lá luôn, thế thằng gì? Lấy ra đi. Mà thế này mà kìa, chúng mấy mà thì là chào đi ạ, rồi mà, cái này phong điên rồi chứ lại rồi, nó sẽ mình đi bán này nó sẽ bảo cô ye, cô gì phong sẽ đã, Dalia cô tay áo gì mà công này nó sẽ à tiền. Mà thế này thế nào, chúng mấy mà thế này thì nó là chào đi ạ, chúng mấy màu thì chúng cô là nhìn được bị rối đấy à? cô Ali tôi chỉ muốn講下呗，好啫，但係你cô係面有比丁英嘛睇嘅呀，慢啲，但係cô嘢，但係佢丁英我呢嘛唔理解咯，但係cô是真難唔咯，cô話咧你cô出數面係咧睇你吧，數你嘛，但係你有丁英嘛睇嘅邊度，တခါမှလည်းလာမတွေ့ဘူး。ဒါလေးကြောက်တယ်တင်းတင်းနဲ့မှနေရကြောက်ကြကြီးကိုရဲ့ဒီလိုမှဒီကောင်ကြီးကလည်းယူကြကြီးပြီးတော့တခြားအကူတွေကအယိုးတွေကလည်းဒါလေးကိုလာထိကြတာဒါလေးတိတ်ယွန်တာပဲလုံးဝလည်းမတတိဘူးအားကြောင့်လေခုဒါလေးကိုစီပြန်လာတော့မယ်နော်ကိုနော်ကိုဘာမှလည်းပြန်မပြောကိုရေ ခင်ဗျားတို့လေကျုပ်ကမနှောက်ချက်လို့ပြောနေတယ်မလားခင်ဗျားတို့လေကိုရေကိုဒါလေးကနှောက်ရှက်ပါမလားလို့ပြောရလိုက်တာဒီမှာကျုပ်တစေတို့တရေတို့လုံးဝမကြောက်ဘူးဗျလုံးဝအယုံကြည်လည်းမရှိဘူးကျုပ်ကဘာမှမပြောပါနဲ့ဗျကိုနဲ့တော့တော်တော်ခက်တော့တာပါပဲကိုမယားလေးလဲထားလေးပါဆိုမယုံလားကဲအခုကိုနဲ့ဒါလေးအတူတူပြန်နေတော့မယ်အဲ့တော့ကိုစီဒါလေးပြန်လာခဲ့တော့မယ်ညာရွက်တင်ဒါလေးရောက်လာခဲ့မယ်ကိုစောင့်နေနော်ဒါပဲမဖြစ်ဘူးငါဒီမှာဆက်နေလို့ကိုမဖြစ်တော့ဘူးငါအိမ်မက်နေတာလားအိမ်မက်တာပဲဖြစ်တကယ်ပဲဖြစ်ငါဒီမှာနေလို့ကိုမဖြစ်တော့ဘူးပြန်မယ်အိမ်ရလည်းအိမ်ကိုပြန်မယ်ပြန်မအောင်ပြန်မယ်ဝမ်းသာအားကျူသောမဲ့ဥစ္စာငါလာတော့ပဲမင်းမကြိုက်တယ်လို့ပါလို့ဘယ်လိုဖြစ်လဲခင်ဗျာဘာသာလောက်တာလဲဗျာခင်ဗျာဘာသာလောက်ပြန်တာလဲဟာငါလာတာမင်းတို့ဒုက္ခပေးအောင်လာတာမဟုတ်ဘူးမင်းဒုက္ခရောက်မှာကိုကယ်ဖို့လာတာငါကယ်ဖို့လာမလိုအောင်ဘာမှကောက်ကြကြမလို့ဘာဒုက္ခမှလည်းမရဘူးမလိုဘူးဆောက်မင်းကျဖုံးလာတာမလားအဲ့ဒါဘယ်ရဖုံးလဲမလာပါဘူးဘယ်ရဖုံးမှမလာဘူးအဲ့ဒါမင်းကောလိန်တာအကြီးကျယ်လိန်တာဒီမှာဝနာမှုတာဝါဒဝေဒမိသိက္ခာပဒံတဲ့တေသွားတဲ့မင်းမလဲတာတွေကမင်းစီကိုပြန်လာခြင်းလို့ဖုံးဆက်တာပါဟမ်ငါ့အမနိုင်ပြောအမနိုင်ပြောအဲ့ဒါခင်ဗျာ
လူသိတယ်သိတာပေါ့ကွာအရာရာကိုသိနေတယ်ကိုဖိုးသိမင်းဘာလို့ငါသိတယ်ကဲမမလားမင်းကောင်မလိမ်မညာဘဲနဲ့ပြောစမ်းလိမ်ဖို့မကြိုးစားနဲ့တော့မှားနိုင်ပြောမပြောဘူးဗျာဘာမှလည်းမပြောချင်ဘူးဘာမှလည်းမလုပ်ချင်ဘူးဘယ်သူနဲ့မှလည်းမတွေ့ချင်ဘူးကူတော့မတွေ့ချင်တဲ့လူနဲ့တွေ့နေရတယ်မလုပ်ချင်တဲ့လည်းလုပ်နေရတယ်မပြောချင်တဲ့အောင်လည်းပြောနေရတယ်ခင်ဗျာတော့ပါဗျာခင်ဗျာအောင်တော့ပါဗျာတော့ဗျာဟုတ်ဘေးမကြစမ်းမနဲ့ကွာမြေကြီးပြန်သိမ်းလိုက်ပြန်သိမ်းလိုက်မင်းကွာမင်းယောက်ျားပဲကွာဟမ်ငါတို့နဲ့များကွာပါကွာငါတို့အသေးများလေလက်ကလေးနဲ့တောက်ကြည့်စမ်းထန်နဲ့အောင်နေနေသေးတယ်ဟမ်ဒီမှာမင်းကပြောချင်လို့လားမင်းဟာမှလာလို့ရှိရင်မင်းမလာနေပြီမင်းကမှတေရွာထားလာပြီမင်းတော့တွေ့လိုက်တော့ဟဟလားဒီမှာဟိုဘက်ကနေစောင့်ကြည့်နေမယ်နော်ချစ်စနီးလေးလက်ထားလေးတင်ငယ်ကောင်မတယောက်တည်းနေရမပြောတော့လို့ပြန်လာတာကိုရဲ့ကိုဘာဖြစ်လာလဲကိုကဘာလဲဒါလေးပြန်လာတော့ဘာလဲကိုလက်မခံကျင်တဲ့သဘောလားကြည့်ပါဦးမျက်နှာရလည်းဖြစ်နေကြဒီမှာကိုသိထားဘူးကိုလက်ခံကျင်လက်မခံကျင်ဒါလေးကတော့ကိုနဲ့တသက်လုံးနေပါဒီရခါကြတော့လေကိုစကားပြောနေလေဒါလေးကကိုနားရညောင်စကားညောင်ပြောလာကွာအိမ်မှာထိုင်လက်ကဒီတင်းချင်းပြန်လာလဲဆိုတော့ငါပဲနည်းနည်းတော့မယုံဒါလေးအားလုံးကအိမ်မက်တာပဲဖြစ်မှာအိမ်မက်ဆိုအိမ်မက်ကလည်းနှုံးရင်အားလုံးမရှိတော့အိမ်မက်ပြပါလိမ့်ကိုရဲ့ကိုတနာကိုကောင်းလိုက်တာကိုရဲ့ငါကိုကတကယ်ကိုကြောက်ကိုဒါလေးပြင်းဟုတ်ပါဘူးတင်းရထပ်ပြန်လာတာလည်းမဟုတ်ဘူးကိုချစ်လို့ကြည်စားဒါရီကကိုလွမ်းလို့ပြန်လာခဲ့တာကိုရဲ့ခိုင်းကြည့်ပါအောင်ဒါလေးတောင်းလူစစ်ပါကိုရဲ့ဒီမှာကိုနားနဲ့အောင်ရှင်းဆုံးပြောမယ်တကယ်တော့လေဒါလေးမသိဘူးကိုရဲ့ကိုဒါလေးဆိုရင်ကြည့်လိုက်တယ်မင်းကဒါလေးမဟုတ်ဘူးအဲ့ဒါဘယ်လိုလဲကိုနားထားဒါလေးပြပြဒီကောင်မလေးနာမည်ကြီးပြတဲ့နော်ကားမောက်တော့ဒါရီကကားပေါ်ကနေပြုတ်ကြပြီးအောက်ကိုလွတ်သွားဝင်းကိုပိတ်အောင်ထည့်ရလို့ချပါဖြစ်ဘူးအဲ့ကောင်မလေးကတခါလေးပြီးတချို့ပြီးတာဖြစ်သွားတာအဲ့နဲ့သူ့လောင်းကြည့်ဒါရီကစဉ်းစားတယ်လေကိုငါ့ကိုဆိုရင်ချုပ်ချယ်ဘာဒီတော့သွားပြန်ပြီတကယ်ချင်းနဲ့သွားတယ်ဟိုသွားတယ်ဒီတော့ဟိုနဲ့စကားပြအရန်ချုပ်ချယ်တာပဲအဲ့တော့လို့ကိုမလောက်သားလောက်အောင်လေပညာပေးဦးမှာပဲလေလို့ငါလှုပ်ချင်တာလေးလေလှုပ်လို့ရမယ်လေအခွင့်အရေးကောင်းမယ်ဆိုပြီးတော့ဒါလေးကကိုပေးထားတဲ့ကြောက်စိမ့်လက်ကောင်းတဲ့လက်ပတ်နာကြီးကိုအဲ့ဒီကောင်မလေးလက်ထဲမှာထည့်ပြီးတော့ဒါလေးတငယ်ချင်းနေနဲ့ရှမ်းပြကိုပြောခိထွက်ခုတော့ဒါလေးပြန်မလာလို့မဖြစ်တဲ့အကြောင်းရင်းတစ်ခုကြောင့်ကိုစီဒါလေးကပြန်လာဘယ်လိုပြန်လာတာလဲအဲ့မှာနေလိုက်ပေါ့ကွာမင်းသိနေပြီပေါ့ကွာဘာဖြစ်လို့ပြန်လာမသိဘူးကိုဘာဖြစ်တာ
ဒါဒီပြောပြီးပြီလေပြန်မလာလို့မဖြစ်တဲ့အကြောင်းကြောင့်ပြန်လာရတာပါလို့ ဘာလဲဘာကြောင်းလဲ ကိုကခတ်ချိုးချိုးမိခလေးပြောင်းနေလက်ထပ်တော့အဲ့ဒီတော့လေဓာလီဟာကိုရဲ့တရားဝင်မယားကြီးဖြစ်ကြောင်းပါဆိုတော့လူသိရှင်ကြပြောလို့အပ်သေးဟုတ်ပြီလား ဟာမင်းတော်ရုံးပါလားကွာဟုတ်ပါလေမင်းတော့မင်းနဲ့တော့ငါတော်တော်ခါစီခံခဲ့ရပြီးတော့ကွာအခုမှလေငါဘွားစိတ်ချမ်းသာမဲ့ကြံငါရှိပါသေးတယ်အော်ငါအဲ့လိုဘလို့ပါလဲကွာမင်းတော့ပါတော့ကွာတော့ကွာကိုဒီမှာဒါလီပြောမယ်ရှင်းရှင်းလေးနော်ကိုဘာမှစိတ်ပူနေစရာအကြောင်းရှိသိလားနီလန်းရှိပြီလားဒါလီရဲ့နီလန်းကိုကိုလက်ခံလိုက်ရင်ပြီးတော့အစ်စေးပဲလေဘာလဲပြောတိတ်မများပါဘူးတိတ်300လောက်ထဲပါကိုအင်းရလက်ချန်တန်ပြီး3ပုံတပုံလောက်ပဲရှိပါတယ်ကွာအဲ့ဒီအဆန်လေးဒါလေးရက်ထဲကိုရောက်ပြီးဆိုရင်ကိုလှုပ်ချင်တာလို့ရတယ်ကိုကအင်းရတယ်ကိုတက်တာလည်းမပေးတပြားမပေး30တော့ပေး30တော့ပေးပြတ်30တော့ပေးမပေးဘူးကွာကိုဘာလို့ဖြစ်တာလဲဘာလို့တော့ဝီးသေးတယ်ရှောက်ပြောနေတာလဲကိုရဲ့ကဲပါကိုကဒါလေးကိုမြင်တော့ကိုကြောက်လိုက်ပြီးတော့သွေးသွေးနဲ့ရှောက်ပြောနေတာဒီမှာကိုစဉ်းစားဖို့အချိန်ရှိပြီစဉ်းစားနော်ဒါလေးအပေါ်တက်ခဏတက်လိုက်မယ်ဒါလေးရှိတော့ကိုကြောက်ရမှာမြူထူနေတာကိုစဉ်းစားဖို့အချိန်ကတိတ်တော့မများအောင်နော်15မိနစ်လေးလာပြီစမ်းမင်းဘာတွေပြောတော့ခင်ဗျာအရာသိတဲ့ကိုဘိုးသိစုမသိဘူးလားငါမင်းငါပေါ်မှာဘာတွေလေအောင်မဲလို့စမ်းကြည့်တာပါကွာကဲမင်းကိုပြောတော့တဲ့အတိုင်းဆိုလို့ရှိရင်မင်းဘယ်လိုလုပ်မယ်လို့စိတ်ကူးလဲသူကဘာလို့မှမသိပါဘူးဗျာမင်းပြောတဲ့လုပ်မယ်ဆိုရင်တော့အဲ့ဒီတောင်းတလောက်ငွေရလေတစ်သက်လုံးပေးလို့သုံးပါပေါ့ငါအကောင်းဆုံးစဉ်းစားမိတာကတော့ဒီမိန်းမကိုသူလာတဲ့မရဏလမ်းကိုပြန်ပို့လိုက်ဖို့ပဲငါပို့ပြီမဟုတ်တာဗျာအဲ့လိုတော့ဘယ်လိုဖြစ်မလဲဗျာဒုသမှုတွေဖြစ်ကုန်မှာပေါ့ညီမလားမိမလေတေပြီးတဲ့မိမနော်လူသိရှင်ကြားကိုတေပြီးတာအဲ့ဒီတေပြီးတဲ့မိမကိုထပ်ပြီးတော့တင်းချင်းကိုပြန်ပို့တယ်ဆိုတာဘာပြဿနာမှမပေါ်နိုင်ဘူးဘာမှုမှမပတ်နိုင်ဘူးအဲ့ဒါမင်းသိထားဘူးအဲ့ဒီမိမမင်းမမရှုံလို့အဲ့ဒီမိမကရှင်းပေးမှာမင်းမမစေတနာနဲ့ရှင်းပေးမှာဟုတ်တာဗျာခင်ဗျားဆောက်ပြောနေရတယ်ခင်ဗျားကြောင့်တော်တော်ပဲဆက်တာပဲမလုပ်ဗျာခင်ဗျားတော့ဗျာတော့အောင်မမင်းကငါ့ကိုနှင်းနေမင်းကငါ့ကိုအားခံတယ်ဟဲ့လားဒီမှာဝနာအင်းငါမင်းတော့ကြည့်ကြည့်နောက်ဆက်လို့ကြည့်ကြည့်တယ်တေချာကြည့်စမ်းကိုရေ15မိနစ်ကအမလီစက္ကန့်ပိုင်းလောက်တော့ဆုံးသွားပြီနော်စဉ်းစားပြီလားဒါလီကပစံဒုကလေးပဲပိုက်ပြီးတော့ပြန်မလားဓမ္မမဟုတ်ကိုရဲ့မယူရသေးတဲ့အတစ်ချက်စနီးလောင်းလေးစီကိုပဲကြောင်းကြမှာကဲကိုဘာပြောပါရှင်ဘာမှမယူချင်ဘူးဘယ်မှလည်းအကြောင်းကြားကြမလို့ဒီမှာအကြောင်းကြားကြမလို့ဆိုတော့ဗါလေကိုကဒါလေးကိုပစံပြီးတော့မပေါ့တပြားမပြီ
ဘယ်မှာပြောတာဘာတော်လဲကို ဘာလို့လဲဆိုတော့မင်းရဲ့မတက်ကိုပိတ်မလို့ ကိုရဲ့ဒါလီပါစက်ကိုပိတ်ဖို့ဆိုတာဒါလီတောင်းတဲ့ပတ်စံလေးကိုကိုပေးလိုက်ရင်ဒါလီပါစက်ကိုပိတ်ပြီးတော့ကိုဘာရှော့စမ်းလာတာလဲ ဒီမှာဘယ်လျှောက်ပြောနေလဲမင်းကတင်းနေရလာတဲ့မိန်းမဆိုတော့မင်းလာတဲ့လမ်းကိုမင်းကိုပြန်ပို့မလို့အဲ့ဒါမင်းမတက်ကိုပိတ်မလို့နားလဲ ဘာပြောလဲကို ငါကနားမလဲဘူးလားမင်းကတင်းနေရလာတဲ့မိန်းမဆိုမင်းကိုတင်းနေကိုဒီလိုလူနဲ့ပြန်ပို့လို့ပြောနေတာဟင်အဲ့ဒီပြေမအေးမယ် ကိုဘာလဲလဲ ပြေမ ကိုဘာလဲလဲလား တော့ပိတ်တာတော့ပိတ်တာတော့ပိတ်တာ ဘာလဲလဲငါတော့ပိတ်တာဒီလိုကနေကို တော့ပိတ်တာတော့ ခင်ဗျာဘယ်လိုလဲပြန်ပြီဘယ်လိုမှမလဲကွာမိမိမအောင်သူလာတဲ့လမ်းကိုသူ့ပြန်ပို့ပြလိုက်တယ်ဒုက္ခပဲဗျာအဲ့ဒါမှအကြီးကျယ်ဒုက္ခပဲကျွန်တော်တော့လူတက်မှုနဲ့ဖမ်းခံရတော့မှာပဲဗျာတက်ပါရေးလျှောက်လုပ်နေရလေနေရတယ်ကွာကျွန်တော်ဒီမိမသိတယ်လွန်ခဲ့တဲ့နှစ်လောက်တည်းကဆိုတာအားလုံးသိတယ်လူတိုင်းသိတယ်အဲ့တော့ဘာထူးမှလဲတေးပြီးသားပဲခင်ဗျာကျွန်တော်ဘောတော့ဘာဖြစ်လို့ပြန်ဝင်လာရတာလဲဗျာကျွန်တော်မနေ့ပြန်ဆိုကျွန်တော်မင်္ဂလာဆောင်ပါဗျကျွန်တော်ဒီမှာဒီလောက်နဲ့ဘယ်လိုဖြစ်မှာလဲကေတိုစမ်းမှာကွာငုံလိုက်လာလုံနေစမ်းမှာနဲ့မင်းကလည်းကျွန်တော်ဒီအိမ်မက်ဆိုးရအများဆုံးနိုးချင်ပါဘူးဗျာဒီလောက်ဒီမှာရှိနေကျွန်တော်ရဲလာဖမ်းပါဗောဗျကဲဒီဘာလို့လဲငါလည်းပုံမှန်ဂရုရအောင်ပို့မှာပါငါဒီလောက်မျိုးလေတင်းကြောင်တဲသွားပြီးမြုပ်ပေးမယ်ဟုတ်ပြီလားနော်မင်းတင်းချမ်းသာနေဟုတ်လားကဲဒီမကြီးမင်းနဲ့ငါ့ကိုလူကဒီမှာမတွေ့ချင်ဘူးလေကဲငါသွားကြနော်ထतू ကဘာလုပ်လဲဘာဖြစ်လို့လဲ ဩ तू ကကို့မျိုးသမီးလေကွာကို့အဆက်ပါပါတီပွဲသွားတာကွာရစ်ရွှေကိုတောက်ချင်တယ်တဲ့ကိုကမတောက်ပါနဲ့လို့ပြောတော့မရဘူးဦးတောက်တော့မူးပြီးဒေါင်းသွားတာပေါ့မူးနေတာ
ဘာဖြစ်တာလဲဗျ ဟာဟိုကျွန်တော်ကားကလေစီချုပ်ထားတော့ဒီလိုပဲထိုးထိုးရက်တတ်တယ်ဆရာရဲ့ ဩရပါဟုတ်ကဲ့ဆေးလို့ပါ ခဏလေးတော့ဆရာဟိုအားနာလို့ဆရာရဲ့ဆရာလေဒီခင်ဗျားလည်းမူးနေရှာကျွန်တော်ကားကလည်းပြတ်တော့အားနာတယ်ဆရာရဲ့ ကိစ္စမရှိဘူးကိစ္စမရှိဘူးအေးဆေးလို့ဟုတ်ကဲ့ကျွန်တော်မိမလိုပဲဗျ ဟုတ်ကဲ့ ရမ်းမှုတတ်တယ် ဟုတ်ကဲ့ မိမလည်းလိုပဲဗျမုံမအသေးလိုဖြစ်တာအသေးလိုနေမှပါဇက်ပိတ်တာ အဲ့ဒါတော့ဟုတ်တယ်ဆရာမိန်းမဆိုတဲ့မျိုးကပါဇက်ပိတ်နေတာကောင်းတယ်ဆရာကြီး ဟုတ်ဗျာ မိန်းမတွေဒါပါဇက်မပိတ်လို့ရှိရင်ကျွန်တော်တို့ယောက်ျားကြီးလေဆရာသုံးဘဝပြောင်းနေရဲ့ဆရာရဲ့ သုံးဘဝ ဟုတ်ကဲ့ ဟာပြောရမအောင် ဟိုကြုံလို့ပြောပြတယ်နော်ဆရာသုံးဘဝပြောင်းနေဆိုတော့ဒီလိုဆရာရဲ့ဟိုသူတို့ကပါဇက်မပိတ်ပဲနေတော့လေဟိုကျွန်တော်တို့မှသူတို့ထိုင်ခိုင်းလဲထိုင်ရတယ်ဆရာရဲ့သူတို့ထခိုင်းလဲထရတယ်ဟိုသူတို့ကကခိုင်းလဲကရတယ်အဲ့တော့ကျွန်တော်တို့ခင်ဗျခုံသွားနဲ့မြောက်ဘဝနဲ့တူပြီဆရာရဲ့ ဟုတ်ပြီတဘောသိပြီနောက်တဲ့ဘောတစ်ခုပြောပါဦး နောက်တဘောကဒီလိုဆရာဟိုမိန်းကလေးဆိုတာဆရာရဲ့ဝတ်ချင်တယ်စားချင်တယ်သွားချင်တယ်လာချင်တယ်မဟုတ်လားဆရာသူတို့ဝတ်ချင်သွားချင်လာချင်စားချင်တာကိုကျွန်တော်တို့ကလေဟိုကုန်းယုံမိရှာတော့ကျွန်တော်တို့နွားဘဝရောက်ပြီဗောဆရာရဲ့ ခင်ဗျားအကျင့်တွေတော်တော်ကောင်းတာပဲဗျနောက်ဆုံးကပြောတတ်မအောင်ဗျ နောက်ဆုံးတစ်ခုကအရေးကြီးတယ်ဆရာကြုံလို့ပြောတာနော်ဟိုဒီလိုပဲဆရာရဲ့မိန်းကလေးတွေကလေဟိုကျွန်တော်တို့နဲ့တွဲပါများတော့လေသူတို့ကကျွန်တော်တို့ရိုးလာတယ်ဆရာရဲ့အဲ့တော့ထွက်ပေါက်ရှာတဲ့အနေနဲ့တယောက်တည်းသွားချင်လာချင်တယ်သူတို့တယောက်တည်းသွားတယ်လာတယ်ဆိုလို့ရှိရင်ကျွန်တော်တို့ကအိမ်မှာစောက်တဲ့အိမ်ဆောက်ခွေးကြီးတွေဖြစ်နေပြီပေါ့ဆရာ ခင်ဗျားရဲ့ philosophy ကတကယ်ကောင်းတာပဲဗျာ20ရာသူရဲ့နောက်ဆုံးပေါ် philosophy တွေပဲကျွန်တော်မှတ်ထားရမယ်မှတ်ထားဆရာဟုတ်ကဲ့ညဘဝရဲ့နွားဘဝရဲ့ခွေးဘဝရဲ့ဟုတ်ကဲ့ဆရာတကယ်ကောင်းတယ်ဟုတ်ကဲ့ဟိုကျွန်တော်လည်းသွားရင်လာရင်လည်းသိတာဆရာရဲ့ဘာဖြစ်နေကြလဲခင်ဗျာအိုးကျွန်တော်ကားလေးစီပိတ်သွားလို့ပါခင်ဗျာဟုတ်ကဲ့ဘာကူညီပေးအောင်မလိုပါဘူးခင်ဗျာအခုပြင်လိုက်ရင်ကောင်းသွားမှာပါဟုတ်ကဲ့ကျွန်တော်တောင်းမယ်နော်ကောင်းပါခင်ဗျာနောက်ကြီးခဏဟိုနောက်ကြီးလို့ရှိမှလေဟိုရှူစည်းလေးမြတ်ပါလားခင်ဗျာကျွန်တော်မိမလည်းရမ်းမှုနေလို့ဗျာမူးပြီးတော့ကောင်းမှမှောက်နေဟိုရှူစည်းလေးမြတ်ပါလို့ဖြစ်တစ်ချက်လားဆရာလေသူတို့ကဘယ်လိုလုပ်ရှူသေးပါမှာတော့သူတို့ကဟိုရဲတွေဆရာရဲ့ဟိုရှူသေးကလေကြက်ချင်ဒီတွေပါဒီမှာတောင်းရတာလေဆရာဟုတ်ပါလေဗျာခင်ဗျာပန်းစီတုတ်တယ်လက်ကမော်လို့ရှိတယ်ဟာအဲ့ဒါသူမစိုးဟုတ်ကဲ့ကျေးဇူးပါကျေးဇူးတင်ပါခင်ဗျာတောင်းမယ်နော်ဟုတ်ကဲ့ကျေးဇူးတင်ပါကဲမိမကြီးရှူလိုက်ပါအောင်မိမရဲ့ငါမိမလည်းလေအမြဲမူရတာပဲကားစီလဲမူရထားစီလဲမူလင်းစီလဲမူအမြဲမူရတာပဲကဲရှူတယ်ရှူပါကွာဆရာကားကောင်းသွားပြီဆရာသွားကြရအောင်ကျွန်တော်ဘယ်ဖို့ပြရမလဲကြံတော့သွားမယ်ဗျာမနောက်ခနဲ့ဆရာဟောမနောက်ပါဘူးကျွန်တော်တကယ်ပြောတာကြံတော့သွားမယ်ငါခဏကျွန်တော်ရှင်းရှင်းပဲပြောမယ်ဗျာကျွန်တော်မိမကိုကျွန်တော်လေဘင်းညှက်တက်လာဗျာတင်းညံကိုမြုပ်လို့ဟာဆရာမနောက်ပါနဲ့ဆရာရဲ့ဟိုဒါဆိုရင်ဆရာမိမဘူးလားမဖြစ်နိုင်ဘူးဆရာဘူးလားပဲဖြစ်ရမယ်ခင်ဗျကျုပ်ကဘယ်လိုနောက်ပါလဲခင်ဗျကျုပ်ရှင်းရှင်းပြောနေတာလုံးဝမနောက်ဘူးနော်ကျုပ်မိမကိုလေဘင်းညှက်တက်လာတယ်အဲ့ဒါတင်းညံမှာသွားမြုပ်မလို့နော်သွားမြုပ်တာကိစ္စမရှိဘူးမြေတူမြုပ်လိုက်အဲ့ဒါမခက်ဘူးဗျအပြန်ကားမရှိဘူးအဲ့တော့ခင်ဗျကိုငှားတာလားပိုးပြငှားလာတာဆရာမနောက်ပဲတော့ဆရာဟိုနောက်ပြီးတော့ပြောအတီးပဲပြောဆရာကျွန်တော်ကြောက်တတ်တယ်ဆရာရဲ့ဟိုနေခင်းကြောင်တော့အဲ့တင်းချမ်းကူးဆိုတဲ့အာယူလက်ကြည့်ရတာမဟုတ်ဆရာဒီလိုအချိန်သူမပြောနဲ့ဆရာမနောက်ပါနဲ့ဆရာရဲ့ခင်ဗျပုတ်လားမပုတ်ဘူးလားမပုတ်ဘူးဗျာမပုတ်ဘူးဗျာဆရာမျက်နှာရကြောက်ကြကြီးဖြစ်နေပြီဆရာမလုပ်ပါနဲ့ဆရာကျွန်တော်တောင်းခွင့်ပါလေဆရာမရှိနဲ့နေဆရာရဲ့ဆရာကြည့်ပါဗျာနေစမ်းပါကျုပ်ကလည်းခင်ဗျကိုပြောလို့စတာပါမနောက်ပါနဲ့ဆရာရဲ့မနောက်ပါနဲ့ဆရာမနောက်ပါနဲ့ကဲခင်ဗျာပြောလို့စတာပါဟုတ်ကဲ့ဒါဆိုရင်ခင်ဗျတင်းညမသွားချင်ဘူးမလားမသွားချင်ဘူးဆရာကျွန်တော်ကြောက်တယ်ဆရာရဲ့မသွားချင်ဘူးတခြားနေရာပြောပါဆရာရဲ့နည်းနည်းစဉ်းစားလိုက်ပါဦးဒါဆိုကျွန်တော်အေးရလမ်းမှာပို့ပြီးတော့အေးရလမ်းနော်ဟိုဒါရွတ်တယ်ဟုတ်မလားဒါတော့ချမလို့ဗောဗျပြန်တော့မယ်ဟာဟုတ်ကဲ့ဆရာဖေးအဲ့လိုမားယူနေအေးတော့မယ်ဟုတ်ကဲ့ပါ
ဟုတ်ပြီလေကြာဒီလောင်းမျိုးဒီဟုတ်တယ်လားလေတင်းကြတော့ဖို့မယ်ဆိုအေးလေပထမတော့တင်းကြအောင်တည်သွားတာပဲကွာအဲတက္ကစီသမားက तू မပို့ရဲဘူးဆိုတော့ねငါလည်းတည်တယ်မရှိနဲ့ဒီကိုပြန်ပဲလာအဲ့ဒါဘာဖြစ်ရပါလဲဟိုဒီလောင်းမျိုးဒီကိုတည်မလာပါနဲ့ဗျာဟိုကျွန်တော်မနေ့ပြန်ကြရင်မင်္ဂလာဆောင်ပါဟိုကျွန်တော်မင်္ဂလာဆောင်ပြီးဒီအကြီးမှာပဲလာနေမှာအဲ့တော့ဒီလောင်းကြီးရှိနေကျွန်တော်ဘယ်လိုလုပ်မလဲအဲ့တော့ငါမသိဘူးဒီလောင်းကြီးကိုပယ်သွားရနေရမရှိလို့ငါဒီုံတည်လာဒါပဲငါသိဒီမှာမင်းပူနေလုပ်နေကြမှာလေကွာဟဲ့ဝနာပြပါဖြစ်နေတာလို့ဟာဒီမဟဲ့ဒီမိမကမင်းကိုအန်ရပေးတဲ့မိမမင်းကိုအန်ရပေးလို့မင်းဘုံမှာမကောင်းလို့ဒီကောင်းကငါရှင်းလိုက်တာလေမင်းတော့ငါ့ကိုကျေးဇူးတွေမကောင်းနေတယ်ဟမ်ကျေးဇူးတော့မတင်ပါဘူးဗျာတော့ကြအဲ့ဒီလူတက်မှုတွေမှာကျွန်တော်ကဂျားတွေကအချောင်ပါနေဘူးမင်းတို့ရရတဲ့ကောင်ပဲဒီမဟဲ့ဒီမိမတေးပြီးသားမိမအဲ့တေးပြီးသားမိမကိုမင်းဘယ်နှခါတတ်ဘာမှအမှုပတ်တဲ့အကြောင်းမရှိဘူးသူကတေးပြီးသားအားလုံးလည်းသိပြီးသားမင်းကပြည့်နေလက်ကားတွေတတိကြောင်ယောက်ျားမို့တယ်လေကျွန်တော်တောင်းပါပါလေဗျာကျွန်တော်တောင်းပါပါလေဓာကြီးကိုဒီမှာမထားပါနဲ့ဗျာနော်ဒီမှာလုံးဝမထားပါနဲ့ကြောင်းပြီဒါဆိုရင်မင်းကိုယ်တိုင်ကောင်းမှပြီးတော့ငါ့ကိုတင်းញံအောင်လိုက်ဟာမဖြစ်နဲ့ကျွန်တော်ကြောက်တယ်ကျွန်တော်အရင်ကတော့မဖြစ်နိုင်ဘူးတက်ချင်လို့တက်ဘာဖြစ်လဲတက်မယ်ရှင်တို့ရင်းစိတ်ထားပါလားရှင်ကျမကိုလည်းရင်းတက်တယ်နော်ရှင်ကိုကျမရဲတက်ခန်းတိုင်မယ်အမှုဖွင့်မယ်ရှင်ကိုစက်တိုင်ရအောင်ပို့မယ်ကျမဘာမှမအောင်ဝင်နေတယ်ပို့နေတယ်ပို့ဘယ်မှာဘယ်နေရောက်နေဆိုစောင့်ကြည့်ကြတာပေါ့ဟင်းနင်ကတော့တက်ပြမလားဟင်နင်ကတော့ကောင်းပါလေကားမောင်းလို့မသိလေပဲကြည့်လို့မသိဒီကတကယ်သိနေသိနေရမယ်ဟင်ဘယ်ပါလဲတိုင်တိုင်မလုပ်ပါနဲ့ဗျာတောင်းပါမယ်ဒီမှာငါဟာနေကိုဝနာလေးမဟုတ်ဘူးသူကမင်းနော်ညို့ပေးအောင်တတ်မယ်ညို့တက်ကုန်တတ်မယ်ပေးအောင်တတ်မယ်ပေးရမလုပ်ပါနဲ့ကျွန်တော်မလုပ်ပါနဲ့မလုပ်ပါနဲ့ဟာဒီမှာလည်းတော့တော့အသက်ရှင်နေရှင်နေပါတော့ကျွန်တော်တောင်းပါလို့မလုပ်ပါနဲ့နောက်တော့အော်ပေါ့
ဟဲ့ကမင်းတော်တတ်တိကြောင်တဲ့ကောင်ယောက်ျားမပြီးတတဲ့ကောင်အလက်ကားကောင်ဒီလားမင်းငါမျက်လုံးတရားကြည့်တယ်ငါမျက်လုံးကိုတရားကြည့်တယ်တရားကြည့်တယ်တရားကြည့်တယ်ကွာကြည့်တယ်ငါမျက်လုံးကိုကြည့်တယ်ငါမျက်လုံးကိုကြည့်တယ်ကြည့်တယ်မင်းအိပ်ပြောတော့တယ်မင်းအိပ်ပြောတော့တယ်အိပ်ပြောတော့တယ်ဖြစ်တရားကျွန်တော်မင်္ဂလာမဆောင်ခင်ရဖြစ်ခဲ့တဲ့ဖြစ်တွေပါအိမ်မက်ထဲမှာကျွန်တော်ကကျွန်တော်ဆွေးချောက်လိုက်ဟင်းဟောက်လိုက်ကျွန်တော်ရန်နေစတဲ့ကျွန်တော်သူ့ကိုကြောက်တယ်ကျွန်တော်သူ့ကိုရမ်းကြောက်တယ်ဘယ်လိုလဲတော့သူကြရပါ့ပြီကျွန်တော်အိယာနိုးတဲ့ခါမှာကျွန်တော်ကရင်ပြရစပွဲပေါ်နိုင်နှိုးစက်တဲ့မီးနေတခါလုံးသူမှမရှိဘူးဆရာဘယ်အထင်ပြောရရင်ခဏပဲဆရာသူ့ချင်းကိုသိပါမယ်ဆရာတော့ပေါ့ပြီမောင်နာရဲ့ဇနီးလက်ဓာလီဟာမောင်နာအပေါ်မှာစိတ်တို့ကပေးလို့မောင်နာမှာမကျဉ်းမှုတွေကတော်လေးကိုကြီးမားလာလိမ့်မယ်နောက်ဆုံးလက်ဓာလီဟာအင်းကနေထွက်သွားတဲ့အချိန်လေးထိဖြစ်လာတော့မောင်နာအနေနဲ့တဲကြီးခံနိုင်တော့ပဲကျင်းသေးလိုက်ပြီလိမ့်မယ်အဲ့ဒီကျင်းသေးလိုက်ပြီတဲ့အချိန်နဲ့တိတ်ဆိုင်တပတ်သားမိန်းကလေးမှာကျမငယ်မိအသေးစိုးနဲ့တည်သွားရှာတဲ့သူဒီကငါကြောင့်ငါပြောကမကင်းဘူးငါစုတောင်းလိုက်လို့သိရတာဆိုပြီးတော့ဥဝနာဆိုရသူ့ပြန်ဒုက္ခပေးတာအဲ့ဒီဆိုရသူမေ့လို့ကိုမရအောင်ဟောညမျိုးနဲ့ဒုတိယအိမ်တော်ပြုတော့မယ်ဆိုတဲ့အခါ
လက်ဓာလီကသူ့ကိုလာပြီးတော့ဒုက္ခပေးဦးမယ်လို့သူစတဲ့မှာထင်နေတယ်ဟောဒါလည်းသူငယ်ငယ်ကလေးတွေကဒီယောဂခံရှိနေတာကိုဒီတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒီအကြောင်းတွေကိုပြန်လဲသုံးသပ်လိုက်မယ်ဆိုရင်အချုပ်အားဖြင့်နိုင်နှုတ်ဆက်တန်ကိုတောင်မှတယ်လီဖုန်းကန်လို့သူကဆွဲတင်နေတာတကယ်တော့ဒါတွေဟာစောင်းတွင်းအိမ်မဲ့ကြောက်ကြီးတွေပါပဲကွယ်ငါသမီးစိတ်မပူနဲ့နော်ဆရာသေးချာကုသပြီးမှကြောက်ကင်းမှာပါမောင်နာရဲ့ကိုမောင်တီဟာနောက်ထပ်ပြန်မလာအောင်ဆရာလုပ်ပေးမယ်မိမမပြည်စည်းပြီးဒုက္ခပေးနေတဲ့စိတ်ဆိုးစိတ်ညစ်တွေကိုမင်းရဲ့ရင်တဲ့မင်းရဲ့စိတ်ထဲကနေပြီးတော့အပြီးအပိုင်းဖြောက်ပစ်လိုက်ဟုတ်ပလားမောင်နာလေနင်းနေကြကြီးအိပ်ပစ်လိုက်အိပ်လိုက်တော့အိပ်ပြောင်းအိပ်လိုက်တော့အိပ်ပလိုက်အိပ်တော့အိမ်မကြောက်စရာရင်တော့မင်းဖြစ်နေနောက်ထောင်ပြီးရင်းနေတုံးချက်သိထားလိုက်တာစေရောဆိုတော့ဒီလိုပဲဖြစ်တတ်ပါမယ်အစင်းအနေနဲ့ကတော့လူတွေပြောနေကြတဲ့ပြူစားတာတို့ယောဂတို့စုံတိတ်နဲ့တိတ်စွတ်ဆွဲပြီးတော့မြုံစေခြင်းမူစေယောဂကိုစေယောဂကူနဲ့ပဲကူစီခြင်းတယ်စိတ်ကိုစိတ်နဲ့ကူရတယ်စိတ်နဲ့ကူရတယ်ကိုယောဂကျောက်တော့ပြောနေပါလေနော်ပြောမှာပါဟုတ်ပြောမယ်ဒါပေမဲ့ဘာဖြစ်လဲဆရာဆရာရဲ့ပညာဆရာရဲ့အတွေ့အကြုံရစဉ်းစားစရာတစ်ခုရှိနေလို့ဘာလဲဘာလဲဆိုတော့လို့ဆရာပြောနေသေးတယ်ဒါပေမဲ့တစ်ခုပဲအကိုပြောရတာတွေကအမှန်လို့လားဒီလိုမဟုတ်ဘူးခင်သူပြောစကားရဲ့နောက်ွယ်မှာတခုရှိနေတယ်ဆိုတော့ဆရာသိနေတယ်အဲ့ဒါကိုဆရာစဉ်းစားနေတာဒါဆိုလည်းဆရာအေးစစ်စဉ်းစားလိုက်ပါဦးငယ်ဆရာတို့တစ်ခုစီနေလိုက်အောင်မယ်နော်အေးကောင်းတဲ့တာလေးရဲ့အလောင်းပေါ်ကရတဲ့ကြောက်စိမ့်လက်ကောက်နဲ့နိုင်ယူသူ့ယောက်ျားကိုကျွန်တော်ကိုယ်တိုင်အပ်လိုက်တာပါဗျာအေးဒီလိုရဲ့ကွာဟာချက်ကမင်းပြောတဲ့လက်ဓာလီနဲ့အတူကားမောက်တုံးကပါသွားတဲ့ကြီးပြဒဏ်ရာရပြီးစိတ်ုံရောက်ခဲ့ဒဏ်ရာမပြောက်သေးပဲနဲ့လူပြောက်သွားတယ်အဲ့ဒါစဉ်းစားစရာကျွန်တော်သိရတယ်အဲ့ဒါအကုန်ပါပဲဗျာဟောကဲမင်းလည်းနားလိုက်ပြီးသားမောင်နာအေးရထတော့ထမောင်နာထတော့အဲ့ဒါကိုဆရာ
မောနာနေကောင်းရလားကွစိတ်ထဲမှာကြည်နေရှိရလားကောင်းတော့ဘယ်လိုနေသေးလဲကောင်းအောင်ပြီလားနေတာထိုင်တာဟုတ်ရှိရလားနေကောင်းပါလေနေတာထိုင်တာလည်းရှိပါကောင်းတယ်မှာလည်းရှုပ်ထွေးနေပါကြီးကြီးလည်းရှိပါဒါပေမဲ့ဆရာကိုတော့မှားနေတယ်မားနေတယ်ဟုတ်ကျွန်တော်ဟာဝန်ထမ်းမို့ကျွန်တော်တီခါဒါတော့ဆရာဆန္ဒလေးမှားနေတယ်ပြောတယ်ကျွန်တော်တီခါကျွန်တော်ပြောတော့ဖြစ်မှန်နေပြောပြတယ်လို့ကျွန်တော်ပြန်လာပြီဆရာပြောတဲ့ဝနဆိုတဲ့ကောင်ကလေလူပြော့လူညံ့တတ်တိမရှိတဲ့ကောင်ယောက်ျားမပီတတဲ့ကောင်လူကြောက်ပြောဒီကောင်ဒိန်တက်ညာတတ်သေးတယ်ဗျမဟုတ်တာလည်းပြောတတ်သေးတယ်ဟာအိမ်မက်မက်တလေးပါလေရှောက်ပြောနေတာမိမရှိကဖုန်းလာတယ်ဆိုတာတကယ်လာတာဗျသူမိမရှိကဖုန်းကတကယ်ကိုလာတာအဲ့ဒါကိုဒီကောင်ကအိမ်မက်မက်တရားပါအောင်လဲရှောက်ပြောနေတာပါဗျာကြောက်တက်လိုက်တယ်လုံရောဘယ်လောက်ထိကြောက်လဲဆိုလို့ရှိရင်ကျွန်တော်ရောက်သွားရအောင်မလေးကြောက်လိုက်တာတုံးနေတာပဲဟေးဟေးမဟုတ်လေစတဲ့ကောင်မဟုတ်လေဘာလို့လဲရအောင်ဟိုလေဆရာတွေ့အေးချောနေတာကိုကြည့်ရင်းရှိလားကြည့်ရင်းတော့မြူကြည့်ရတဲ့တော့သွားလေအခုမောင်ဝနာခံစားနေရတဲ့စကီဇိုဖရီးနီးယားယောဂါဟာပြင်းလဲပြင်းထန်ပြီးတော့စားနေဆက်မြတ်လာပါလေဒီယောဂါကြောင့်သူ့ကိုယ်သူငကိုခွဲလို့မြင်နေတယ်အခြေခံအပြင်အသိစိတ်နဲ့မသိစိတ်လုံးဝကွဲပြားချမ်းသာနေတဲ့သဘောပါမသိစိတ်နဲ့မောင်တီဟာမကောင်းမှုတွေကိုကျူးလွန်တယ်အသိစိတ်နဲ့ပြန်ဝင်လာတဲ့အခါကျတော့မောင်ဝနာဟာလူကောင်းသူကောင်းလေးဖြစ်နေဗျာမကောင်းတဲ့စိတ်နဲ့မောင်တီဟာလူသားမှုကျူးလွန်တယ်ကောင်းတဲ့စိတ်နဲ့မောင်ဝနာဟာအဲ့ဒီအဖြစ်အပျက်တွေကိုမမှတ်မိတော့ဘဲနဲ့အိမ်မက်တစ်ခုလိုပဲသူကထင်းနေရှာတာစိတ်ရောဂါအခါရှိသူဟာသူ့ဘဝမှာထူးခြားတဲ့ကိစ္စကြုံတော့မယ်ဆိုရင်ဥပမာအိမ်အောင်ပြုတော့မယ်ဆိုရင်ပေါ့ဗျာကျွန်တော်တို့လိုစိတ်ရောဂါကူဆရာဝန်နဲ့လာပြီးတော့တိုင်ပင်တဲ့နဲ့ကြိုပြီးတော့ကာဝန်တဲ့နဲ့သူမလဲသူ့စိတ်ကိုသူမနိုင်ဖြစ်ပြီးတော့ဘာမှမတတ်နိုင်ရှာဘူးစိတ်တကူရုပ်90ပေါ့ဗျာအကိုမောင်ဝနာပြထားလိုက်ပါတော့ကွယ်ကဲသွားကြရအောင်မဆရာလွယ်အကိုဒီတိုင်းထားခဲ့ရတော့မှလားအကိုမတည့်နေတော့ငါဆရာရဲ့အကိုကသူတတ်သမားဖြစ်သွားပြီနော်
ကန်ရဲ့အကျိုးကိုဘယ်သူမှမလွန်ဆန်နိုင်ဘူးငါတို့မောင်ဝနမသိစိတ်တွေကစိတ်ဆိုးစညစ်တရားမောင်ဝနရဲ့ပင်ကိုစရက်ကိုဖျက်ဆီးပစ်လိုက်ပြီငါဒီမာကြီးတိတ်ချစ်တဲ့ကျင်လာတဲ့တန်ရွှန်းစဉ်ကြီးပါလေဆိုတဲ့မောင်ဝနဟာလောကမှာမရှိတော့တည်သွားပြီလို့သဘောထားလိုက်ပါနော်အေးအခုဒီမှာရှိနေတဲ့သူဟာမောင်ဝနရဲ့ဘဝကိုခလောက်ဆန်ခဲ့တဲ့သီဟာတောင်းနေဖြစ်လိုက်ပါနော်သွားကြတောင်းနေဖြစ်လိုက်ပါဝန်သားလောပြီလေလားဝန်သားလောပြီလေလားဟုတ်လားဟင်ဝန်သားလောပြီလားဟုတ်တယ်လေဝန်သားသိသွားပြီဝန်သားသိသွားပြီဒီကောင်ကျုပ်တတ်လိုက်တာဒီကောင်ငယ်တုန်းကဆရာဝန်နဲ့ပေါင်းပြီးကျုပ်ကိုနှင်ထုတ်ခဲ့ကြတာဒီကောင်နှင်ထုတ်ခဲ့တာကျုပ်ကိုခုပဲရမယ်ကျုပ်ကသူ့ကိုပြန်နှင်ထုတ်လိုက်ပြီဒီကောင်သိပြီဒီကောင်သိပြီဗျဒီကောင်သိပြီဒါမဲ့ဒီကောင်နဲ့ကျုပ်ကတတ်သိရှိတယ်အသိမှုမညာဘူးမကြောက်ဘူးနားလေဒါကူများအိမ်မက်မက်တလေးပါလေးနဲ့အိမ်မက်မက်တယ်လေအိမ်မက်မက်တယ်လေလားစောင်းလေးအိမ်မက်ကြောက်ရဲတဲ့ဒါအိမ်မက်ဒါအိမ်မက်လားဒါအိမ်မက်လား